အားလုံးပဲမင်္ဂလာပါ Fitness 95 YouTube channel တရားနဲ့ကြိုဆိုလိုက်ပါတယ်ဒီနေ့ Revit 2019မှာပါလာတဲ့ new features တွေအကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်နောက်ထပ်ဒီလိုဗီဒီယိုလေးတွေကိုဆက်ပြီးလုပ်သွားပေးမှာဖြစ်တဲ့အတွက်ကြောင့် Fitness 95 channel လေးကို subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကဲစလိုက်ရအောင်ကျွန်တော်အခု Revit 2019မှာဒီပါလာတဲ့ feature တွေအကြောင်းအစပြောရမယ်နော်အဲဒါဆိုရင်ကျွန်တော်အခုလောလောဆယ်ဖွင့်ထားတာက Revit ကနေပါတဲ့ Business Artisample Project ကိုဖွင့်ထားတာဒါလောလောဆယ်သူက title ရှိပါတော့အဲဒီကနေကျွန်တော် level 1ကိုလည်းဖွင့်လိုက်မယ် level 2ကိုလည်းဖွင့်လိုက်အဲ့တော့ပထမဆုံးပြောချင်တဲ့ feature လေးကပါလဲဆိုတော့ tab view ဆိုတဲ့ feature လေးနော်အဲ့တော့ဘာမှပါလဲဆိုတော့ view တွေကဒီမှာ tab view ဆိုတာလေးအဲ့ကျွန်တော်အခုဖွင့်လိုက်တယ်ဆိုရင်သူက view တွေအကုန်လုံးဖွင့်သွားတယ်ခေါင်းစဉ်လေးတွေဒီမှာလည်းမျိုးပေါ်ပေးနေတယ်ဒါကို tab view လို့ခေါ်တာကျွန်တော်တို့ switch လုပ်ရတာအရန်ကိုအဆင်ပြေပါတယ်ကျွန်တော်တို့ဒီ switch window ကိုသွားကြရမှာလို့เนาะ switch window ကိုဒီလိုမျိုးဆွဲချပြီးတော့ဒီမှာဘယ် level ဖွင့်ထားလဲရှိုးရမှာလို့ကျွန်တော်တို့ဒီနားမှာလည်း level 1 level 2ဆိုတော့ခေါင်းစဉ်လေးတွေဒီမှာတစ်ခါလေးပြပေးထားတာဆိုတော့ကျွန်တော်တို့အတွက် switch လုပ်ရတာလည်းအရန်အဆင်ပြေနောက်သူ့ရဲ့ cool feature လေးကပါလဲဆိုတော့ကျွန်တော်ဒီကောင် view တွေကိုဆွဲထုတ်လို့ရတာဒါတခုတည်းကိုဆွဲထုတ်ပြီးတော့ကျွန်တော်တို့ဒီမှာ maximize လုပ်လိုက်မယ်ဆိုရင် full screen ရမယ်နောက်တစ်ခုကသူ့ကိုဒီ view ဒီ win monitor မှာလည်းမဟုတ်ဘူးပေါ့နော်နောက်ထပ် monitor အသစ်ကို second monitor ရှိကိုလည်း extend လုပ်ပြီးဆွဲသွားလို့ရတယ် extend လုပ်ပြီးတော့နောက် second monitor ရှိယူသွားပြီးတော့ iPad monitor မှာပြန်ပြီးတော့ maximize လုပ်ပြီးကြည့်လိုက်ရင်လည်းအဆင်ပြေတယ်ဆိုတော့ဒါလေးကတော်တော် cool ဖြစ်တယ်အဲ့တော့ကျွန်တော်တို့အတွက်ထည့်ပေးထားတဲ့ new feature လေးထဲမှာဒီကောင်လေးကိုကျွန်တော်အကြိုက်ဆုံးပဲเนาะဟော tab view လို့ခေါ်တယ်အဲ့တော့ tab view အပြင်ကျွန်တော်တို့အရင်ကပါပြီးသား feature လေးဖြစ်တဲ့ဒီ time view ပေါ့เนาะအဲ့တော့သူတို့နှစ်ခုကြားမှာဘယ်လို switch လုပ်လဲဆိုတော့ WD နှိပ်လိုက်ရင်ဒါ window time ပေါ့เนาะ TW ပြန်နှိပ်လိုက်ရင် tab view ပေါ့အဲ့တို့နှစ်ခုကြားမှာဒီလိုမျိုးလှည့်ပြီးသုံးလို့ရတယ်အဲ့တော့ဒီမှာဒါလေးကိုနှိပ်လို့ရတယ်เนาะ time view လို့ကျရင်ဒီကောင်လေးနှိပ်လိုက်ဒါမှမဟုတ် tab view ပြန်လို့ကျရင်ဒီကောင်လေးနှိပ်လိုက်ဆိုရင်ဒါက feature တွေကအရန်ကောင်းတဲ့ feature တွေတစ်ခုဖြစ်တဲ့ tab view ဆိုတဲ့ function ပေါ့နော်နောက်တစ်ခုကြည့်ရအောင်ကျွန်တော် 3D view ကိုအရင်ပါလိုက်အဲ့တော့ဒီ view ကိုကျွန်တော်တို့ကဘယ်လိုခေါ်လဲဆိုတော့ orthographic view လို့ခေါ်တယ်ဒါ engineering view လို့လည်းခေါ်တယ်เนาะသူကdimension တွေကပုံမှန်အတိုင်းပဲဒီဘက်က dimension ဝေးသွားလို့သေးသွားတာနီးနေလို့ကြီးသွားတာမရှိဘူးဒါက orthographic view ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကperspective view ကိုပြောင်းလို့ရပါပြီနော်2009ဘယ်လိုပြောင်းမလဲဆိုတော့ကျွန်တော် property တွေကိုသွားလိုက်မယ်ဒီသွားရင်projection mode ဆိုတဲ့ကိုသွားပြီးတော့ကျွန်တော်ဒီထဲမှာ perspective ကို switch လုပ်လို့ရတယ်ဒါဆို perspective ဖြစ်သွားပြီ perspective view ရဲ့သဘောတရားအရာသူကဝေးတဲ့အရာတွေကသေးသွားမယ်နီးတဲ့အရာတွေကကြီးမယ်နော်အဲ့တော့ဒီ perspective view ပြောင်းလို့ရတာဒီ property တွေရတယ်မဟုတ်ဘူးနော်အဲ့တော့ view cube ပေါ်မှာ right click ထောက်ပြီးတော့ဒီမှာ switch လုပ်လို့ရတယ် auto ဒါ auto view ရမယ် right click perspective ဒါဆို perspective view ရမယ်နော်ဒါဆိုရင်ကျွန်တော်တို့ view အသစ်တွေဖန်တီးတဲ့အခါမှာဒီလိုမျိုးနည်းနဲ့စိတ်ကြိုက် view တွေကို perspective view ရအောင်ဖန်တီးလို့ရတယ်နော်နောက်ထပ် feature လေးတစ်ခုကကျွန်တော် 3D view မှာပါ level တွေကြည့်လို့ရတယ်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဒီ 3D view မှာ VVVG ဆိုပြီးတော့visibility graphic ကိုခေါ်လိုက်မယ် annotation category တွေကိုတွားလိုက်မယ်နော်ပြီးတော့ရင်ကျွန်တော် level ကိုရှာလိုက်မယ်ဒီမှာ level ကို check လုပ်လိုက်မယ် okay ဒါဆိုရင်ကျွန်တော်တို့ level တွေဒီမှာမြင်ရပြီနော်အဲ့တော့ဒီမှာဆိုရင်ကျွန်တော်roof line ဒါဆိုရင်level 2ဒါဆိုရင် level 1ကျွန်တော်တို့အကုန်မြင်ရပြီเนาะအဲ့တော့ကျွန်တော်ဒီဘက်မှာလည်းအမှန်ကြီးကလေးချစ်လို့ရတယ်ဒါဆို bubble head လေးပေါ်လာတယ်เนาะသူ့ရဲ့ function ကတော့ elevation မှာမြင်ရတဲ့ function နဲ့အကုန်ချွတ်ဆိုပါเนาะကျွန်တော်ဒါလေးတွေပြန်လို့ပေးလို့ရတယ် bubble head လေးဆိုတော့နောက်တစ်ခုကလေသူကဒီမှာlevel တွေမြင်ရရုံနဲ့မဟုတ်ကျွန်တော် level တွေကို snap ပါဖမ်းပြီးအဲ့တော့ကျွန်တော်ဥပမာဒီ wall လေးကိုကျွန်တော်ဆွဲထုတ်ထားမယ်ဒီကောင်ကို attach လုပ်မယ်ပေါ့နော်တစ်ခုခု attach လုပ်မယ်ဒီမှာသူက auto attach လုပ်ပြီးတယ်ဒီမှာဒီဒါဆိုရင်ဒါဒီ level ကိုသူကsnap ဖမ်းပေးတယ်เนาะကျွန်တော်နောက်တစ်ခုဒီအောက်ဘက်ကိုဆင်းကြည့်လိုက်မယ်ဒါဆိုရင်ဒီ level ကိုသူက snap ဖမ်းပေးတယ်
ဆိုတော့သူက level ကိုပြပေးရုံနဲ့မဟုတ်ဘူးเนาะ snap ဖန်ပေးတဲ့ 3D view မှာလေအဲ့တော့ဒါလေးကလည်းအသစ်ပါလာတဲ့ feature လေးတွေတစ်ခုပဲပေါ့เนาะနောက် feature လေးတစ်ခုကတော့ကျွန်တော်တို့ material ထဲမှာပြောင်းလဲရပြီပေါ့เนาะအဲ့တော့ manage တွေကိုရင်ပါလိုက်မယ် material ကိုခေါ်လိုက်မယ်အဲ့ထဲမှာကျွန်တော်တို့ material အသစ်လေးတွေတွားကြည့်အောင်အဲ့တော့အရင်ဆုံးကျွန်တော် aluminum ဆိုတဲ့နေရာလေးကိုပြန်မယ်ပြီးရင် appearance နဲ့တွားကြည့်ပြီးတော့ကျွန်တော်ဒီမှာreplace လုပ်လိုက်မယ်เนาะဒီကောင်အဲ့တော့ကျွန်တော်တို့ access browser ရဲ့ရောက်သွားရင်ကျွန်တော်တို့ appearance library ကိုဝင်လိုက်မယ်ဒီထဲမှာ material ကိုရှာလိုက်မယ်အဲ့တော့ material ထဲမှာဆိုရင် new material တွေအများကြီးထည့်ပေးထားတယ်ဒီလိုမျိုးအဝါလေးတွေပါတဲ့ material လေးတွေကကြတော့ဒါ material အဟောင်းတွေပေါ့နော်သူက quality ကနည်းနည်းညံ့တယ်ဒီမှာအသစ်ပါလာတဲ့ material လေးတွေသုံးရင်တော့ကျွန်တော်တို့ render quality ပို့ပြီးတော့ကောင်းလာနိုင်မယ်နော်ဒီကိုယ်တိုင်ကလည်းပြောထားတယ်ဒီလိုဝါလေး material လေးတွေအစားတဲ့သူကအသစ်ထည့်ပေးထားတဲ့ material ပေါ့နော် newer version လေးတွေကိုသုံးပေးပါလို့ပြောထားတယ်အဲ့ဒီ version လေးတွေသုံးရင်တော့ကျွန်တော်တို့ render quality ကပို့ပြီးတော့ကောင်းပါလိမ့်မယ်နော်ဒါကတော့ material အသစ်တွေထည့်ပေးထားတာပါနောက် feature လေးတစ်ခုကလည်းကျွန်တော်တို့ material တွေကို presentation လုပ်တဲ့အခါမှာမြင်ရတဲ့ graphic view ကိုသူကfeature အသစ်အနေနဲ့ထည့်ပေးထားတာရှိတယ်အဲ့ဒါကပါလဲဆိုတော့ကျွန်တော်ဒီမှာနှစ်ခုဆွဲထားတယ်ဒါလေးက wall ဒါက floor ပေါ့နော်အဲ့မှာကျွန်တော်တို့ကဒီမှာဆိုရင် wall မှာဆိုရင်ဒီက cut pattern ပေါ့နော်အဲ့တော့ဒီ cut pattern ကိုကျွန်တော်တို့ပြောင်းချင်တော့ကျွန်တော် material တွေကိုအရင်သွားလိုက်မယ်ဒီ material လေးကိုဝင်မယ်နော်အဲ့မှာဒီ material မှာကျွန်တော်တို့ပေးထားတဲ့ pattern လေးရရှိမှာနော်အဲ့သူကဘယ်လိုမျိုးလုပ်လိုက်တာလဲဆိုတော့ဒီ graphic tab ထဲမှာအရင်ကကျွန်တော်တို့မှာရှိတာက surface pattern cut pattern တခုစီပဲရှိတယ်အဲ့ဒါအောင်မှသူကအခု new feature အနေနဲ့ surface pattern ထဲမှာ foreground ရော background ရောထည့်လို့ရတယ်သူကအဲ့လိုပြောတာအဲ့တော့ကျွန်တော်တို့အခုက wall ဆိုတော့ကျွန်တော် cut pattern ထဲမှာထည့်လိုက်မယ်သူက foreground မှာဒီ pattern ထည့်ထားတယ်နော် concrete pattern လေးပြီးတော့အရောင်ကတော့ black ပေါ့အဲ့ဒါကိုကျွန်တော် background မှာထပ်ပြီးထည့်လိုက်အောင်မယ်ကျွန်တော် solid face နဲ့တောင်းလိုက်မယ်အရောင်ကျတော့ကျွန်တော် green လေးတောင်းလိုက်မယ်နော်ဒါဆို okay ဆိုကျွန်တော် material ကိုတစ်ချက်ပြောင်းပြီးတော့ကျွန်တော်တို့ model တစ်ချက်သွားကြည့်အောင်ဒါဆိုကျွန်တော်တို့ model ကဒီမှာဆိုရင်pattern ပေါ့နော်background pattern ကကြတော့တစ်မျိုး foreground pattern တစ်မျိုးကျွန်တော်တို့ pattern နှစ်မျိုးကိုတစ်ခါလေးသုံးလို့ရပြီနော်ဒါကတော့ cut pattern ကိုကျွန်တော်စမ်းပြတာပေါ့ဒါဆိုကျွန်တော် surface pattern မှာစမ်းပြမယ်နော်ဒီ material လေးကိုကျွန်တော်ပြောင်းလိုက်မယ်ဒီမှာဆိုရင် foreground မှာဆိုရင်သူက sun hash ကိုတုံးထားတယ်เนาะဒီမှာဒီရောင်ကတော့ black ဒီမှာကျွန်တော် background ကို solid face နဲ့ခဏလိုပဲအစိမ်းရောင်လေးတုံးကြည့်လိုက်မယ် okay ဆိုရင်သူလည်းအဲ့လိုပဲเนาะ foreground pattern တစ်မျိုး background pattern တစ်မျိုးအဲကျွန်တော်တို့ဒီကောင်လေးတွေကို presentation လုပ်တဲ့အခါမှာကိုယ့်ရဲ့ presentation ပို့ပြီးတော့လှပဖို့အတွက်ဒီလို hash လေးတွေကိုရောပြီးတော့တုံးတာပို့ပြီးတော့အဆင်ပြေတယ်เนาะဒါလေးကတော်တော်ကောင်းတဲ့ feature လေးတစ်ခုလို့ပြောလို့ရတယ်Revit 2019မှာပါလာတဲ့ new feature တွေကတစ်ခုက VVG တွေကိုအရင်ဝင်လိုက်မယ် filter တွေကိုသွားလိုက်မယ်အဲဆိုရင်ကျွန်တော်ဒီ edit new ကိုခေါ်လိုက်ဒီကောင်လေးပေါ့နော် filter rule ဆိုတဲ့ဟာအဲဒီမှာ filter rule မှာအရင်တော့ဒီလိုပုံစံမျိုးမဟုတ်ဘူးပေါ့နော်အခုတော့ဒီလိုပုံစံမျိုးလေးချိန်သွားပြီဒီမှာဒါကိုကျွန်တော်တို့က set လို့ခေါ်တယ် set တစ်ခုပေါ့နော်အဲဒီကောင်က on နဲ့ online မျိုးရှိတယ်အဲ့ဒါကိုမှကျွန်တော်တို့အောက်မှာ parameter ရွေးမယ်ပြီးသွားရင်ဒီမှာ rule ရွေးမယ်ပေါ့ဒီကောင်တစ်ခုလေးနဲ့အားမရအောင်ကျွန်တော်ထပ်ပြီး rule ထည့်အောင်မယ်ဆိုလည်းရတယ်ဒါက rule ကိုအပ်လိုက်တာဒီ rule လေးတစ်ခုထပ်ထွက်လာရင်ကျွန်တော်တို့ကဒီမှာ parameter ရွေးမယ်ကျွန်တော်တို့လိုချင်တဲ့ rule ကိုရွေးမယ်ပြီးရင်ဒီမှာထပ်ရိုက်မယ်အဲ့ဒါကိုမှကျွန်တော်ကဒါ rule ပဲရှိသေးတယ်အဲ့လိုမဟုတ်ဘဲကျွန်တော် set လိုက်ပြီးထပ်ထည့်ပြီး set ဆိုလို့ထည့်လို့ရတယ်ဆိုရင် तू က an လား or လားထပ်ပြီးဒီမှာရွေးလို့ရအောင်နော်ပြီးသွားရင်ကျွန်တော်တို့ဒီမှာ rule တွေထပ်ထည့်မယ်တကယ်လို့ဒီ rule တွေကိုမတော့ကျွန်တော်ဆိုရင် set လိုက်ပြီးဒီမှာအမှားလေးနေပြီးတော့ move set လုပ်လို့ရတယ်ဒါလေးက filter ထဲမှာပါလာတဲ့ filter rule ဆိုတဲ့ feature လေးအသစ်ပေါ့နော်2019မှာပါလာတဲ့ minor feature လေးတစ်ခုရှိတယ်အဲ့ဒါလေးကပါလဲဆိုတော့ကျွန်တော်တို့တခြားဘယ် family ကိုပဲဖွင့်ပေါ့နော်ကျွန်တော်တို့သူကfamily ရဲ့ version ကိုပြပေးတယ်နော်ဥပမာကျွန်တော်ဆို RVD 2018နဲ့ဝင်ပြီးလိုက်ပြီးတဲ့အခါ matrix ကို draw ကိုဖွင့်ကြည့်လိုက်မယ်နော်ဒီမှာဆိုရင်သူကဒီနားလေးမှာအဲ့ဒီ family ရဲ့ version ကိုသူပြပေးထားတယ်နော်အဲ့တော့ဒီမှာကျွန်တော်တို့ဘယ် family ကိုသူကပြပေးပါလဲအခုကျွန်တော်တက်ပြီးတော့ RVD 2020ကိုဒီမှာပတ်ကြည့်မယ်ပြီးသွားရင် library ရဲ့က matrix ရဲ့က draw ဒီကကျွန်တော်ဒီထဲမှာထောက်ကြည့်လိုက်မယ်နော်အဲဆိုဒီမှာသူကဒီ version ကိုပြပေးအဲ့ဒီ version လေးကမစိုးဘူးကျွန်တော်တို့ကို project ထဲကိုဒီ family ကိုယူသုံးလို့ရမရအောင်ဒီမှာ family ကို selection လုပ်နေတယ်ကျွန်တော်တို့ကြည့်ရပြီเนาะအဲ့တော့ကျွန်တော်တို့ Revit
2019မှာ2025 millimeter သုံးချင်တယ်ဆိုရင်ကျွန်တော်တို့သုံးလို့မရဘူးဆိုတော့ထည့်ကြည့်စရာမလိုတော့ဘဲနဲ့ကျွန်တော်တို့ဒီမှာ select မှတ်ပြီးတဲ့အချိန်မှာလည်းဒီကောင်က2020ဖြစ်နေပြီ။နောက် version နဲ့အဆင်မပြေဘူးဆိုတော့တန်းပြီးတည်မယ်။ဆိုတော့ဒီကောင်လေးကတော်လေးမိုက်တဲ့ feature လေးတစ်ခုနော်။နောက်ထပ် feature လေးတစ်ခုကတော့ကျွန်တော်တို့ railing ကို separate လုပ်လို့ရပါတယ်2019မှာပေါ့နော်အဲကျွန်တော်တို့ဘယ်လို separate လုပ်မှာလဲဆိုတော့ကျွန်တော် modify နဲ့တွားလိုက်မယ် separate element ကိုယူလိုက်မယ် railing ပေါ်မှာတင်လိုက်ကျွန်တော်တို့ railing ကတစ်ပိုင်းဖြစ်သွားမယ်ဒီဘက်ကတစ်ပိုင်းဒီဘက်ကတစ်ပိုင်းနော်အဲတော့ကျွန်တော်တို့ separate element ကိုယူမယ် railing ပေါ်တင်လိုက်မယ်ဒါလေးပဲအဲဆိုရင်ကျွန်တော်တို့ railing ကအပိုင်းပိုင်းဖြစ်သွားမယ်ကျွန်တော်ဒီကောင်မလို့ချင်းဖြတ်လိုက်လို့ရတယ်ဒီကောင်ကတစ်ပိုင်းဒီကောင်ကတစ်ပိုင်းဖြစ်သွားတယ်ဒါလေးကတော်တော်မိုက်တဲ့ feature လေးတစ်ခုပဲကျွန်တော်အခုပြောထားတာလေးတွေကတော့ Revit 2019မှာအသစ်ပါလာတဲ့ feature လေးတွေပဲဖြစ်ပါတယ်ကျွန်တော်ရဲ့ video လေးကိုဒီမှာပဲအဆုံးသတ်လိုက်ပါတော့မယ်နောက်ထပ်အခုလိုမျိုး video လေးတွေကိုဆက်ပြီးတော့ကြည့်ချင်သေးတယ်ဆိုရင်ကျွန်တော်ရဲ့Finish 95 YouTube channel လေးကို subscribe လုပ်ထားရဖို့မမေ့ပါနဲ့နော်အားလုံးကိုကျေးဇူးတင်ပါတယ်